ဒီနေ့မင်းနားထောင်လိုက်တဲ့ဒီအသံလေးကမင်းစိတ်ထဲမှာအားအင်တွေဖြည့်စွမ်းပါလိမ့်မယ်။မင်းရဲ့စိတ်ထဲမှာစဉ်းစားသလိုပဲမင်းဘဝကိုဖန်တီးနိုင်တယ်ဆိုတာကိုသတိထားပါ။မင်းဘလို့ပဲကြိုးစားမင်းကိုမမြင်နိုင်တဲ့သူတွေရှိနိုင်ပေမဲ့အရေးမကြီးပါဘူး။အရေးကြီးတာကမင်းကိုယ်တိုင်မင်းကြိုးစားနေတာကိုသိပြီးဂုဏ်ယူနေရမှာပါ။လူတိုင်းကသူတို့စိတ်ထဲမှာစဉ်းစားသလိုပဲဖြစ်လာတတ်ပါတယ်။မင်းစဉ်းစားနေတဲ့အရာတိုင်းကမင်းကိုယ်တိုင်ရဲ့စိတ်နေစိတ်ထားသဘောထားကိုဖန်တီးနေတယ်ဆိုတာကိုမမေ့ပါနဲ့အဲ့ဒါကလှုပ်ဆောင်ချက်တွေကိုအခက်ခဲတွေကြားမှာဆုံးဖြတ်နိုင်စွမ်းပေးပါတယ်မင်းစိတ်ထဲကအတွေးတွေကပုံဖော်သလိုပဲအနာဂတ်ကိုတိဆောက်နိုင်တာကိုယုံကြည်ပါအမားတွေနောက်ကျမှုတွေအတိတ်ကအခက်ခဲတွေကိုမင်းရဲ့အနာဂတ်အတွက်အတားအဆီးမဖြစ်ပါစေနဲ့တခါတရံမင်းအတွက်လမ်းကြောင်းမရှိတော့ဘူးလို့ထင်ရနိုင်ပေမဲ့အရေးကြီးတာကမင်းမကြောက်ဘဲနဲ့ဆက်လက်ရွေးချယ်နေရခြင်းပါစွမ်းအားရှိတယ်ဆိုဒီမှာအမားတွေကစွမ်းအားဖြစ်စေပြီးအတွေ့အကြုံအနေနဲ့လေ့လာနိုင်ပါတယ်အောင်မြင်မှုဆိုတာမင်းရဲ့အကျင့်ရည်များတဲ့အမားတွေစူးစမ်းမှုတွေနဲ့တူပါတယ်မင်းကိုယ်တိုင်ကလက်တွေ့ဘဝကိုကြုံတွေ့ပြီးသင်ယူနေရတယ်ဆိုတာကိုသတိထားပါအောင်မြင်မှုအချို့ဟာမကြာခဏရှောက်လန်းပေါ်မှာမျက်စိနဲ့မမြင်ရပဲပေါ်လာတတ်ပါတယ်။ဒါပေမဲ့မင်းစူးစမ်းနေတယ်ဆိုတာကိုမင်းကိုယ်တိုင်သိထားတာကအရေးကြီးပါတယ်။တခြားသူတွေကမင်းကိုချီးကျူးမနေလို့စိုးရိမ်မနေပါနဲ့။အရေးကြီးတာကမင်းကိုယ်တိုင်မင်းရဲ့စွမ်းအားကိုယုံကြည်နေတာပါ။မင်းတယောက်ရဲ့ဆုံးဖြတ်ချက်နဲ့လမ်းရွေးတဲ့အခါမှာသင်ယူမှုတွေပိုမိုကြီးမားလာပါတယ်။မင်းရဲ့အနာဂတ်ကိုဘာသင်တန်းမှမရှိဘဲစိတ်ချလုံခြုံစွာရေးဆွဲနိုင်ပါတယ်။မင်းစိတ်ထဲကအတွေးတွေကိုအချိန်တိုင်းစီမံပြီးလှုပ်ဆောင်ပါ။တနေ့ချင်းစီအနှဲငယ်ကောင်းမွန်ဖို့ကြိုးစားမှုတွေဟာမင်းအနာဂတ်ကြီးကိုဖန်တီးမှာပါ။ဒီနေ့မင်းစိတ်ပင်ပန်းနေတယ်ဆိုရင်တော့သိထားရမှာကမင်းအတွင်းစွမ်းအားတွေအလွန်ကြီးမားတယ်ဆိုတာကိုမမေ့ပါနဲ့။မင်းကိုယ်တိုင်ချီကျူးပြီးတနေ့ချင်းရဲ့အချိန်တိုင်းကိုအောင်မြင်အောင်အသုံးချပါမင်းရဲ့စွမ်းအားကိုအားနည်းစေခြင်းမရှိဘဲအသုံးချနိုင်ပါတယ်အတိတ်ကိုအမြဲနောက်ပြန်ကြည့်ရင်မင်းကိုမပြတ်စည်းစေပါဘူးမင်းလမ်းမကြီးမှာကြိုးစားမှုတိုင်းကအနာဂတ်အတွက်အစီအကံဖြစ်ပါတယ်စိတ်ပင်ပန်းမှုတွေအကြောင်းမျိုးမျိုးကြားမှာလဲမင်းရဲ့ကြိုးစားမှုဟာအကျိုးသက်ရောက်မှုရှိပါတယ်နောက်ထပ်အသစ်သောစွမ်းအားတွေလည်းရရှိနေပါတယ်တာယာမှုတွေကိုလည်းခံစားနိုင်ပါတယ်အခုနားထောင်ပြီးနောက်မင်းစိတ်ထဲမှာဘာစဉ်းစားမလဲအဲ့ဒါကမင်းဘဝကိုဖန်တီးမှာပါမင်းရဲ့စိတ်ထဲကအတွေးတွေလှုပ်ဆောင်ချက်တွေကမင်းဘဝကိုရှေ့ဆက်ပေးနေပါတယ်တနေ့ချင်းစီကိုနူးညံ့ပြီးစိတ်ချလုံခြုံစွာကြိုးစားပါမင်းသည်မင်းဘဝရဲ့ဦးဆောင်သူပါတခါတရံမင်းကိုယ်တိုင်ကိုမယုံကြည်နိုင်တဲ့နေ့တွေရှိတတ်ပါတယ်အဲ့ဒီနေ့တွေမှာမင်းအားနည်းလို့မဟုတ်ပါဘူးမင်းလူသားဖြစ်နေလို့ပါမင်းတိတ်တိတ်လေးငိုခဲ့တဲ့ညတွေကိုဘယ်သူမှမသိနိုင်ပါဘူးဒါပေမဲ့အဲ့ဒီညတွေကမင်းကိုပုံမခိုင်မာလာစေခဲ့ပါတယ်မင်းကိုယ်တိုင်ကိုအမြဲပြိုင်နေရမယ့်သူကတခြားသူမဟုတ်ပါဘူးမနေ့ကမင်းကိုယ်တိုင်ပဲဖြစ်ပါတယ်ဒီနေ့မင်းအနှဲငယ်တောင်ပုံမကြိုးစားနိုင်ရင်လုံလောက်ပါပြီမင်းဘဝကိုအလင်းအမြန်ပြောင်းလဲဖို့မလိုပါဘူးနူးညံ့စွာတိတ်တိတ်လေးတိုးတက်နေရင်လုံလောက်ပါတယ်ဒီအတန်ကိုနားထောင်ပြီးနောက်မင်းကိုယ်တိုင်ကိုနည်းနည်းလေးပိုချစ်ပေးနိုင်ပါစေတခါတရံမင်းအတွင်းစိတ်ကမင်းလုံလောက်မလားလို့မေးလာတတ်ပါတယ်အဲ့ဒီမေးခွန်းကိုကြောက်ဖို့မလိုပါဘူးမင်းစူးစမ်းနေတယ်ဆိုတဲ့အချက်ကိုအဲ့ဒီမေးခွန်းကပဲသက်သေပြနေပါတယ်အောင်မြင်နေတဲ့သူတိုင်းမှာမမြင်ရတဲ့စူးစမ်းမှုတွေရှိပါတယ်လူတွေမမြင်တဲ့နေရာမှာမင်းကတိတ်တိတ်လေးစူးစမ်းနေတာပါအဲ့ဒီစူးစမ်းမှုတွေဟာအလဟတ်သက်မဟုတ်ပါဘူးအချိန်တစ်ခုရောက်ရင်အလိုလိုပေါ်လာပါလိမ့်မယ်မင်းကိုယ်တိုင်အလင်မလိုပါနဲ့ဘဝကပြိုင်ပွဲမဟုတ်ပါဘူးမင်းရဲ့အချိန်မင်းရဲ့လမ်းမင်းရဲ့အချိန်နဲ့ရှောက်လို့ရပါတယ်တခြားသူနဲ့မတူတာကမင်းအမှားမဟုတ်ပါဘူးမင်းရဲ့ထူးခြားချက်ပါတနေ့ချင်းစီမှာမင်းလုံနိုင်တဲ့လောက်လုပ်ခဲ့ရင်
လုံလောက်ပါပြီအရန်ပြည့်စုံဖို့မလိုပါဘူးလက်မလွတ်ဖို့ပဲလိုပါတယ်မင်းရဲ့အသက်ရှူသံတွေကိုခဏနားထောင်ကြည့်ပါမင်းဒီအချိန်ထိရက်တည်နေနိုင်လာခဲ့တာကိုယ်တိုင်ချီးကျူးပါဘယ်သူမှမပေးတဲ့ချီးကျူးမှုကိုမင်းကိုယ်တိုင်ပေးလို့ရပါတယ်မင်းရဲ့တန်ဖိုးကိုတခြားသူရဲ့အမြင်နဲ့အသက်မှတ်ပါနဲ့မင်းတန်ဖိုးရှိတယ်ဆိုတာကမင်းရှိနေလို့ပါဒီနေ့အဆင်မပြေဘူးဆိုရင်မနှက်ဖြန်ကိုမဆုံးဖြတ်ပါနဲ့နေ့တစ်နေ့ကမင်းဘဝတစ်ခုလုံးမဟုတ်ပါဘူးမင်းဘဝကမင်းမစွန့်လွတ်တဲ့၍ဆက်လက်ရှိနေနိုင်ပါတယ်မင်းကိုယ်တိုင်ကိုနူးညံ့စွာဆက်ဆံပါမင်းအကောင်းဆုံးလုပ်နေပါတယ်ဒီအတန်ကိုနားထောင်နေတဲ့အချိန်မှာမင်းတယောက်တည်းမဟုတ်ပါဘူးမင်းနားထောင်နေတဲ့အတိုင်းမင်းရဲ့အတွင်းစွမ်းအားတွေတိတ်တိတ်လေးပြန်နိုးလာနေပါတယ်ဒီနေ့လေမင်းကိုယ်တိုင်အတွက်တစ်ချီလန်းလှမ်းလိုက်ပါအနှဲငယ်ပဲဖြစ်ပါစေအဲ့ဒီအနှဲငယ်တွေကပဲမင်းဘဝကိုပြောင်းလဲသွားစေမှာပါမင်းဟာမင်းထင်ထားတာထက်အများကြီးခိုင်မာပါတယ်အခုအချိန်မှာအသက်ရှူတစ်ချက်ကိုနူးညံ့စွာရှူရှိုက်လိုက်ပါပြီးရင်ကိုပြောလိုက်ပါငါလုံလောက်တယ်ငါကြိုးစားနေတယ်ငါဆက်လက်လျှောက်သွားမယ်ဒီအတန်ပြီးသွားတဲ့အချိန်မှာမင်းစိတ်ထဲမှာအနှဲငယ်ပေါ်ပါလာပါစေမင်းဘဝကိုမင်းကိုယ်တိုင်ဆက်လက်ဦးဆောင်သွားပါ